တော်လန်ရေးစစ်တယ်ဆိုရင်ပေါ့နော်မင်းအိတ်ကက်ထဲမှာတော်လန်ရေးပြီးသွားရင်ပတ်စံတတောင်းအပြင်ပို့မရှိဘူးခံယူချက်မှာကြတော့ခံစားချက်ပါလို့မရသပဲ့မို့လို့မခိုင်းกว่าခက်ခဲမယ်กว่าမင်းတိန်နိုင်တယ်กว่าငါမင်းမခိုင်းกว่าမျိုးဆိုတာမျိုးမရှိဘူးပေါ့နော်အားလုံးပဲမင်္ဂလာပါဒါဒီတစ်ခေါက်မှာပေါ့နော်အဲကျွန်တော်အထူးအစီအစဉ်လုပ်ထားရှိတယ်ဒီညီလေးနဲ့ပေးတွင်ပေးတွင်မှာဆိုတော့ဒီညီလေးကိုမိတ်ဆက်ပေးရရင်ဒါကြားပြုစစ်ကြောင်းတက်ခွင်းကားရဲ့တက်ခွင်းမှုဒါညီလေးအာကာကျော်ဖြစ်တယ်ပေါ့နော်အဲသူတို့ရဲ့ခံယူချက်တွေသူတို့ရဲ့စိတ်ဓာတ်တွေအဲပြီးရင်သူ့လိုပဲသူ့တက်ခွင်းမှာရှိတဲ့အဖွဲ့တွေရဲ့တကယ်အောက်ချီမှာတကယ်တိုက်ပွဲဝင်နေကြတဲ့စစ်တီတွေရဲ့စိတ်ဓာတ်တွေခံယူချက်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်အမှတ်ရရလဲအများကြီးပြောပြမှာရှိတယ်ပေါ့နော်အဲ့တော့ညီမိတ်ဆက်ပေးပေါ့နော်ကျွန်တော်ကတော့အဲကြားပြုစစ်ကြောင်းတခွဲငါရဲ့တခွဲမှုတောင်းယူရတဲ့ရဲဘော်နာမည်ကတော့မှာပါအာတော့အတက်ကတော့22ဇာတိရောက်ရန်ကုန်ပါပဲဟွန်းဟွန်းအဲ့တော့ဒါဒီခုဒီဟာလေးရိုက်ဖြစ်တဲ့အကြောင်းကိုကျွန်တော်နည်းနည်းရှင်းပြမယ်နော်ဘာလို့လဲဆိုတော့တချို့ကမြင်တတ်ကြတယ်ဟာတခွဲမှုကဒီမှာလာပြီးတော့အေးစေးစေးဘာဖြစ်နေညာပြည့်မဟုတ်ဘူးဒီမှာဒီခြေထောက်မှာပေါ့နော်ဒါအကြောင်းညီကဒီမှာဟိုတိုက်ပွဲတစ်ခုမှာတရားရတယ်ရပြီးတော့ဒီဘက်မှာစေကုသဝင်လာပြီးတော့ခံယူနေတာဖြစ်တယ်ပေါ့နော်အဲကြားရမှာဒီမှာကျွန်တော်လုံနေတဲ့ဒီဝင်မြနေတဲ့ season 4တွေကိုသူလည်းပါဝင်ပြီးတော့ဝင်မြကျင်တယ်ဗောနော်အဲဆိုတာသူတို့တွေတကယ်လောက်ခဲ့ကြတယ်သူတို့တွေတကယ်ကိုပြင်ပမှန်ခက်ခက်ခဲခဲနဲ့စူးစားခဲ့ကြတယ်ဗောနော်ဘသူမှအဲအာရမနေဘူးမြေမြမှာတကယ်တိုက်ပွဲဝင်နေကြတယ်ဆိုတော့အเจ้าတွေကိုဒါလာပြီးတော့ဝင်မြပေးတာဖြစ်တယ်ဗောနော်ဟိုအဓိကတော့ကျွန်တော်ကြုံကြိုက်လို့ဒီလိုမျိုးဝင်မြခွင့်ရတာဖြစ်တယ်ဗောနော်အဲအเจ้าမျိုးလည်းပြည်သူတွေကိုပြန်ပြီးတော့နားထောင်စေချင်လို့အခုလို season ရတာဖြစ်တယ်ဗောနော်အဲ့တော့ညီလေးကအခုတကယ်တမ်းပြ22နှစ်ပဲရှိသေးတယ်22နှစ်နဲ့တက်ခွဲမှုတယောက်ဖြစ်လာပြီပေါ့နော်အဲ့တော့ညီလေးကိုယ်တိုင်မှာဒီတက်ခွဲမှုတယောက်ဖြစ်လာတဲ့ခါမှာအဲညီလေးကိုယ်တိုင်ရောဘာတွေပြောင်းလဲခဲ့ရသလဲပြီးရင်ဒါညီတက်ခွဲမှာရှိတဲ့အဲဒါအောက်ကပေါ့နော်အဲညီရဲဘော်ရဲဘက်တွေညီကိုတွေအဲသူတို့ကိုရောဒီခံယူချက်တွေစိတ်တဲ့နေပတ်သက်ပြီးတော့ဘာတွေလမ်းပြသွန်သင်ခဲ့ရတာရှိလဲပေါ့ပထမဆုံးကိုဟိုပါပေါ့ဘွေးထမြက်မိတဲ့ဟာဆိုရင်ဒါကျွန်တော်ပြောင်းလဲခဲ့ရတဲ့ဟာတွေပြောမှာပေါ့ပြောင်းလဲခဲ့ရဟာတွေဆိုရင်ကျွန်တော်ကတော့ဟိုအဓိကအားဖြင့်တော့စိတ်ပိုင်းဆိုင်ရာနဲ့ရုပ်ပိုင်းဆိုင်ရာလိုပဲပြောမှာပေါ့ဒါကဒီဘက်မှာကျွန်တော်အခုဒီဘက်မှာစေကူတမှုခံနေတဲ့အချိန်မှာပဲကျွန်တော်ဒီစပင်နေပါညာတွေကပုံစံမကြောက်မကြနိုင်ကျွန်တော်တော်ရဲမှာအဲတော်ရဲမှာနေတယ်ကျွန်တော်ရဲ့စစ်မြေပြင်မှာနေတဲ့ပုံစံမျိုးဆိုရင်တော့ကျွန်တော်အဲဒါစပင်စစ်ကြီးပဲနေတယ်ပြီးတော့စိတ်ပိုင်းဆိုင်ရာပေါ့စိတ်ပိုင်းဆိုင်ရာတော့လူငယ်ဆိုတဲ့ဟာကြတော့အမြင့်ဆုံးမှာပဲထားတယ်များသောအားဖြင့်လေများသောအမြင့်ကျွန်တော်ဖြစ်နိုင်အမြင့်ဆုံးမှာပဲထားတယ်အဲကျွန်တော်ရဲဘော်တွေကိုတုံတုံဆုံးမတဲ့အခါမှာလည်းသူတို့နားလေလမ်းနိုင်လောက်တဲ့ဟာတွေနဲ့ပဲပြောပြောဟုတ်ဖြစ်တယ်ပြီးတော့ရဲဘော်တယောက်ကျွန်တော်အဲ့လိုမျိုးသွန်သင်ဆုံးမနေတဲ့ဟာမျိုးမဟုတ်ဘဲနဲ့အတူတူလှုပ်ဆောင်လိုက်တယ်ဗျအတူတူလှုပ်ဆောင်ခြင်းအဖြစ်ကျွန်တော်တွဲခေါ်လိုက်တယ်အဲမြင်အောင်ပြောရမယ်ဆိုဘယ်လိုလဲဆိုတော့မင်းဒီတောင်ကိုလုံနိုင်လားဆိုတဲ့ဟာမျိုးကျွန်တော်အရင်မေးတယ်မင်းလုံနိုင်တယ်မင်းတေချာဖို့လုံနိုင်တယ်ဆိုတဲ့ဟာမျိုးမှကျွန်တော်ပြီးတယ်ဥမာမြင်အောင်ပြောမယ်ဆိုရင်ဗျကင်းကိုမင်းတို့2နာရီစောင့်နိုင်လားကျွန်တော်2နာရီစောင့်နိုင်လားဆိုโอเคကျွန်တော်စောင့်နိုင်ပါတယ်ဆိုတော့မှကျွန်တော်အဲ့သူ့ကိုကင်း2နာရီပြီးစောင့်တယ်တကယ်လို့အဲ့2နာရီအတွင်းမှာဆိုကင်းပြတ်ခဲ့တာရှိမင်းအပြည့်တော့အင်ငယ်ခဲ့တာရှိမယ်ဆိုရင်တော့ကျွန်တော်ကသူ့ကိုအဲ့ခါကျရင်ပြန်ပြပြပေါ်ကကျွန်တော်ပေးလို့ရပါတယ်။ဒါတွေနဲ့ပဲကျွန်တော်သွားတာပါနော်။ family ကတိုက်လဲဖြစ်တယ်။ပြီးတော့ကျွန်တော်ဆက်သွေးပြောထားမှုတဲ့ဇာတ်အတိုင်းဆိုရင်ကျွန်တော် private စစ်သားနဲ့စစ်သားအရင်မာကြီးရဲ့နှစ်ခုကြားထဲကနေပြီးတော့သွားမှာပါနော်။အဲ့လိုပုံစံမျိုးနဲ့ပဲကျွန်တော်သွားပါတယ်။သွားတယ်။အဲ့အဖွဲတွေကအဲ့ပုံမှာကောလိုက်ပါနိုင်သလားပါနော်။အဲ့ပုံမှာခက်ခဲကောင်းခက်ခဲမယ်လေ။အဲသူတို့ကအဲ့ပုံမှာဘယ်လိုပြောမလဲဆိုတော့မြတ်ဟိုအရက်သားနဲ့ခုနကစစ်သားကြားထဲမှာပေါ့နော်အဲ့ကြားထဲမှာသွားတဲ့ခါကျတော့ flexible အရန်ဖြစ်တယ်ဗျာဒီလားသွားရတာပျော်ဖို့လဲကောင်းတယ်အဲသူတို့မလုံနိုင်ဘူးဆိုတော့ကျွန်တော်သူ့ကိုတောင်းမပေးဘူးတောင်းမပေးပြန်တခြားတစ်ယောက်ကိုတောင်းပေးကြည့်ရပေါ့နော် तू ကလုံနိုင်တယ်ဆိုတော့ကျွန်တော်လုံတယ် okay तू လုံတာကိုလဲခုနက तू မလုံနိုင်ဘူးလို့ပြောတဲ့သူရဲဘော်တစ်ယောက်ကိုလဲ तू လုံတာကိုနီးနမူနာယူခိုင်းပြီးကျွန်တော်တွဲခေါ်ခိုင်းတယ်အဲ့ခါကျသူနောက်တစ်ခါဆိုရင် तू ဒါတာကိုလုံတတ်သွားပါပေါ့နော်အဲ့ပုံမှာသူတို့ကလဲအဲအတက်အဖြစ်တော့လကောင်အဲတခြားသောတာဝန်ပိုင်းအဖြစ်တော့လကောင်အားလုံးကြည်ညိုကြပါတယ်အဲဘလိုပဲဖြစ်ဒီတယောက်ကမလုံနိုင်ဘူးဆိုရင်တော့မှဒါထားပစ်ခဲ့တာမျိုးမဟုတ်ဘူးပေါင်တွဲခေါ်ဖို့အတွက်နီလန့်ရှာပြီးတော့ကြိုးစားတယ်ပေါ့နော်အဲအဲ့တော့ပြီးရင်ဒီရဲဘော်ရင်နဲ့အဲအောင်မြင်ရတဲ့အကြောင်းပေါ့နော်အဓိကတော့အဲဆိုတော့တိုက်ခိုက်တက်ဖွဲ့တစ်ခုအောင်မြင်နေဆိုတာကအဲရဲဘော်ရင်နဲ့ဒီခေါင်းဆောင်နေနဲ့တသားတည်းဖြစ်သွားတဲ့ဟာကိုဆိုလို့တယ်ပေါ့နော်အဲအဲ့ချိန်ကျရင်အဲ့တက်ဖွဲ့ကအဲ့ခေါင်းဆောင်တွက်ဆိုရင်အသက်ပဲပေးရပေးရအဲဘယ်သွားမလဲသွားရစီအကုန်လိုက်မယ်အဲအဲ့လိုမျိုးပုံစံမျိုးဖြစ်အောင်တိဆောက်ခဲ့ရတာရှိလားအဲဘလုံးဘုံပုံစံမျိုးတွေနဲ့တိဆောက်ခဲ့ရတယ်ရှိပါတယ်ခင်ဗျအဲ့ဒါလဲခုနဟိုကျွန်တော်ခုနရှေ့မှာပြောခဲ့သလိုပဲပေါ့နော် तू အရင်ဆုံးသူ့တောင်းပေးရတဲ့ဆန်ကိုကတောင်းအရင်ယူပြီးတော့လုတ်ပြတာပေါ့ဆိုတော့ကျွန်တော်အရင်တောင်းယူပြီးလုတ်ပြတဲ့ခါမှာမှာစင်ကျွန်တော်ကဟိုဘယ်လိုပြောမလဲအားလုံးရဲ့ရှေ့မှာတော့
ဟိုလုပြကောင်လုပြနိုင်လိမ့်မယ်ဒါပေမဲ့ခုနကပြော2ယောက်3ယောက်ကနေပြီးတော့ကျွန်တော်စရတာပဲလေအဲကျွန်တော်နားမှာရှိတယ်ဥမာတဆုမူဆိုလကောင်တဆုမူဆိုတာတဆုမူ3ယောက်ရှိတယ်ဆိုတဆုမူ3ယောက်ကိုဒါဆိုပြီးတော့အရင်လုပြလိုက်တယ်တောင်းဝန်ပေးလိုက်တယ်အဲအခါမှာစင်သူက COC တိုင်းမှာကျွန်တော်ကသွားတဲ့သဘောမျိုးပါပဲအဲတဆုမူကစင်ဒုဆုမူကိုပြောတယ်ဒုဆုမူကစင်ခြားတော့တဆိတ်မူနဲ့ရဲဘော်တွေပြန်ပြောတယ်ဟာမျိုးပေါ့နော် COC တိုင်းမှာသွားတာပါခြားတော့ခုနကပြောတဲ့ဟိုဘယ်လိုမှရဲဘော်တွေကိုကွန်မန်းပေးတာမျိုးတော့တိုက်ရိုက်ကြီးဟိုဖြစ်တာမျိုးတော့မရှိဘူးဒါပေမဲ့အဲ့လိုမျိုးသူတို့လည်းတဆိတ်မှုနဲ့တဆုမှုနဲ့တသားတယ်ဖြစ်နေရမယ်ကျွန်တော်ကလည်းရဲဘော်ရင်းနဲ့တသားတယ်ဖြစ်နေရမယ်ဟာမျိုးပေါ့နော်ဆိုလိုပြီးတော့သွားပါတယ်အဓိကတော့အဲ့လိုကိုကိုတိုင်းကြတော့မလုံနိုင်ဘူးရဲဘော်ကြတော့နေငံခိုင်းနေဆိုတဲ့ဟာမျိုးဘယ်တော့မှမရှိဘူးဘယ်တော့မှမလုံခဲ့ဘူးအဲ့ဒါကခုနကပြောလို့ပါကျွန်တော်ကိုတိုင်းလည်းလူသားဖြစ်တယ်ကျွန်တော်နိုင်တဲ့လောက်ကျွန်တော်နိုင်တဲ့လောက်လုံမယ်တကယ်လို့ကျွန်တော်မနိုင်ဘူးဆိုရင်လေ့လာစရာရှိရင်ကျွန်တော်လေ့အရင်လေ့လာလိုက်မယ်တကယ်လို့ကွာကျွန်တော်ပေါင်တစ်ထောင်မရမယ်ပေါင်1000မဲမနိုင်နေတယ်ဆိုကျွန်တော်2000မမအောင်ဒါပေမဲ့2000မအောင်ဘာလို့အလဲဆိုတဲ့ဟာမျိုးကျွန်တော် weight တင်ရမယ်တခြားတော့အလေးမမယ်ဟာဆိုလေးမမယ်အဲ့ဟာမှာဆင်ပေါင်1000မနိုင်ဖို့အတွက်ကျွန်တော်ကြိုးစားမယ်အဲ့လိုမျိုးပဲသွားရတာပေါ့နော်အဲ့လိုမျိုးပဲရဲဘော်တွေကိုလည်းလို training နေရမှာခုနကပြောလို့ကာကြီးရေးတဲ့သူကာကြီးပဲအရင်ရေးခိုင်းတယ်ပြီးတော့မှကာကြီးနောက်တစ်ကုံးဖြုတ်ပြီးတော့ခန်းငယ်ရေးတောင်လောက်တတာပေါ့နော်အဲ့လိုမျိုးနေပဲသွားတာပါဟုတ်ဟုတ်ဒါဒီညီလေးကဒါဘယ်လိုပြောမလဲအဲရေဘော်ရင်းနဲ့တသားတဲ့နေတယ်ဗောနော်အဲသူပထမစကားဝိုင်းမစခင်တော့ပြောတဲ့ဟာဆိုရင်အရန်ကျွန်တော်ဒါလေးစားရတယ်ဗောနော်အဲရေဘော်ကြီးချက်သားတုံးစားရင်အဲကျွန်တော်လည်းချက်သားတုံးပဲစားမယ်အဲရေဘော်ကြီးနဲ့တူတူပဲနေမယ်အဲရေဘော်ကြီးနေသလိုပဲနေတယ်အဲပြီးရင်ဒါအထက်ကပေးလာတဲ့အမိန့်တာဝန်ဆိုရင်ဒါဘယ်နေရာမှာဘာလုပ်ခန်းခန်းမဖြစ်ဖြစ်အောင်နေတယ်မဖြစ်ဖြစ်အောင်လုပ်တယ်ဗောနော်နောက်ဆုံးခေါ်ဆက်ကြောက်တထုံးနဲ့၄-၅ရက်နေရမယ်ဆိုရင်တော့မှနေခဲ့တယ်ဆိုတော့အာသူကိုယ်တိုင်ကအောက်သက်ကြီးတဲ့ခေါင်းဆောင်တယောက်ဖြစ်တယ်ဗောနော်အဲဒါကြောင့်မလို့လေဒီလောက်အသက်ရွယ်နေဒီလိုနေရာမျိုးကိုသူတာဝန်ယူထားရတာဖြစ်တယ်ဗောနော်အဲဒီလိုမျိုးလူငယ်တွေကျွန်တော်တို့တော်လိုင်းမှာအများကြီးရှိတယ်ဗောနော်အဲတော့ဒီညီလေးကိုလည်းဒီထက်ကတယောက်အနေနဲ့ကျွန်တော်ကအခုလိုမျိုးမှတ်တရားမေးခွန်းရရအတွက်ကျေးဇူးတင်တယ်ဗောနော်အဲပြီးတော့နောက်တစ်ခါညီလေးလိုပဲကွာဝင်လာကြတယ်အဲဒီတော်လိုင်းမှာဗောနော်မတရားမှုလုံးဝငုံမခံနိုင်ဘူးဆိုပြီးတော့ဝင်လာကြအချိန်မှာအကုန်လုံးအရက်သားလीเนาะရက်သားအဲ့ရနေပြီးတော့စစ်သားဖြစ်ဖို့အတွက်ကိုအများကြီးပြောင်းလဲရတယ်ကွာအများကြီးပြောင်းလဲရတယ်အဲချို့ဆိုလဲခန်းစားချက်တွေအများကြီးပါတယ်ကွာသိရမလားငိုတဲ့ဖွဲ့တွေလည်းရှိတယ်သိရအဲအဲ့အင်းနဲ့ခွဲလာတယ်အဲအဲ့လိုရောအဲအဲ့ဟာတွေနဲ့ပတ်သက်လို့ဒါအမှတ်တရတွေအဲပြီးရင်သူတို့ကိုပြောင်းလဲပေးခဲ့ရတဲ့ပုံစံတွေမမရဖြစ်တဲ့ရေပေါ်တွေအဲ့လိုမျိုးတွေရှိရှိပဲဟုတ်လားလေခုနကပြောလို့ကျွန်တော်အင်းကနေပြီးတော့ဆတ်ထွက်လာပြီဆိုရင်ကျိုးဝိတ်တစ်လုံးပါမယ်ဖုန်းတစ်လုံးပါမယ်ပါဝါဘန်တစ်လုံးပါမယ်အဝတ်စား၄-၅စုံပါမယ်ဒါပဲပါလာမှာဗျာကျွန်တော်တို့ရဲ့ပိုင်ဆိုင်မှုတွေပိုင်ဆိုင်မှုတွေတို့တန်ရုံးစင်တွေမျိုးဆိုတာ fight လုံးဝရှင်းမြောက်ခွဲခွာလိုက်ရရပြီဘာမှမဆိုင်တော့ကျွန်တော်မတရားရှိရဆိုရင်၃ညချင်းချင်းဖြစ်သွားတာကျွန်တော်တော်လိုင်းအစားတော့ကလည်းဒီလိုပဲကျွန်တော်လာခဲ့ရဆိုကျွန်တော်တော်လိုင်းအစားမှာတနက်လည်းမရှိဘူးရှင်းမြောက်ဝလုံးတော့တချောင်းတော့ပါလာတာမျိုးမဟုတ်ရန်ကုန်နေလာတာဆိုပတ်စံ၃ဆောင်းနဲ့အဲကားလမ်းမဖြတ်ပြီးတော့ကားလမ်းမဖြတ်ပြီးတော့လာခဲ့ရတာမျိုးရှိတယ်အဲ့လိုမျိုးပေါ့ကျွန်တော်အမှတ်မဲ့ရပြောမှာဆိုအဲ့ပတ်စံ၃ဆောင်းတော့မှမရှိလို့ကျွန်တော်အရှင်တော့ဆိုဂိမ်းဆော့တယ်တက်ပြီးတော့ကြောင်းတာအဲ့တော့ကျွန်တော်မိုဘိုင်းလေးချင်းအကောင့်ကျွန်တော်ရောင်းပလိုက်ကျောင်းလိုက်ပြီကျွန်တော် 9000 ရတဲ့ဟာကျွန်တော်အိတ်ကတည်းကောက်ထည့်ပြီးတော့အာကျွန်တော်ထွက်လာခဲ့ရတဲ့အချိန်ကြီးပေါ့နော်ဒါဆိုရင်လုံးဝဖြတ်ပလိုက်တာဗျာဒီလားဘာမှကိုတို့ရှင်းမောရေးကြီးရအဓိကနဲ့တာမညာကျွန်တော်ခွဲပလိုက်တယ်ဂိမ်းတွေပဲကျွန်တော်ဖြတ်ပလိုက်ဆော့လက်ဆိုင်ထားဗျာရောင်းပလိုက်ပြီကျွန်တော်ပိုင်ဆိုင်မှုတွေလည်းကျွန်တော်ဘာမှပိုင်ဆိုင်အောင်လေကျွန်တော်အဖေမေကပိုင်ဆိုင်တာအဓိကအဖေလေအာကျွန်တော်မိသားစုဝင်နေတဲ့မှာမသားအကြီးဆုံးပေါ့နော်သားအကြီးဆုံးကျွန်တော်အဲကျွန်တော်တကယ်လို့သေဝါခဲ့ရင်တော့ကျွန်တော်ညီ generation ကြံသေးပါလေဆိုရဲအတွင်းမျိုးတစ်ချက်ဝင်လာပြီးတော့ပဲကျွန်တော်ထွက်လာခဲ့လိုက်တယ်။အဲအဲ့လိုမျိုးပဲကျွန်တော်ရဲဘော်တွေကလည်းမဖြစ်ခင်မှာပေါ့နော်ဒီတင်တန်းသားမဖြစ်ခင်မှာအရက်သားဘဝကနေပြီးပဲလာခဲ့ရတယ်။ပြီးတော့ကျွန်တော်တို့ကအရက်သားဘဝကနေလာခဲ့ပြီးဝင်ကျွန်တော်အဓိကတင်တန်းမှာသူတို့ကိုဒီစိတ်တက်ပိုင်းဆိုင်ရာတွေရုပ်ပိုင်းဆိုင်ရာတွေအများကြီးပြုပြင်ပြောင်းလဲပေးတယ်ပေါ့နော်တင်တန်းဆရာတွေကကျွန်တော်တို့တင်တန်းဆရာတွေကအဲတင်တန်းဆရာတွေပြောင်းလဲပြီးသွားတဲ့ခါကျရင်ကျွန်တော်တို့ကတင်နှမ်းမှာအများသောအဖြစ်ကကျွန်တော်စစ်မြေပြင်ရဲ့20 25 30ရာခိုင်နှုန်းလောက်ကိုပဲတင်ကြပြတ်တာပြီးနိုင်ပါလေတကယ်စစ်မြေပြင်မှာကျတော့ဟိုစစ်မြေပြင်မှာကျတော့ဗျာတကယ်80ရာခိုင်နှုန်းလောက်ဒေါ်လာကောင်ဒီထက်မြင့်တဲ့ဟာဒေါ်လာကောင်တို့ကြုံတွေ့ရမှာပေါ့အသက်ပေးအန္တရာယ်အများကြီးတို့ကြုံတွေ့ရမှာဟာမျိုးရှိအဲ့လိုနေရာမျိုးမှာကျွန်တော်ကတို့ကိုဒါလုံးရင်ဒါဖြစ်တယ်ဒါလုံးရင်ဒါဖြစ်နိုင်တယ်ဒါမဝတ်ထားရင်ဒီလိုသိနိုင်တယ်ဆိုတဲ့ဟာမျိုးတွေပေါ့နော်အဲ့ဟာတွေကစပြောပြတယ်ပြီးကိုကိုတိုင်လည်းအရှိရနေပြီးတော့သွားတာမျိုးလည်းအများကြီးရှိရပေါ့နော်သူတို့ကအဓိကများဖြင့်အဲဒီစိတ်ပိုင်းဆိုင်ရာနဲ့ရုပ်ပိုင်းဆိုင်ရာရင့်ကျက်လာတာတော့သူတို့တင်တန်းအပတ်စဉ်တင်တန်းနေဆင်းလာပြီးကလေးကတော့ပြောင်းလဲလာပေါ့နော်အဲ့ပုံမှာစစ်သားဖောင်လုံးဝအပြည့်ဝရွာတဲ့အချိန်ကတော့ဒီတင်တန်းဆင်းပြီးတိုက်ပွဲတစ်ပွဲတော့၎င်းနှစ်ပွဲတော့၎င်းအဲ့ကြော်အဲ့ကာလကြော်တော့မှသူတို့ကလုံးဝဖောင်ကလုံးဝစစ်သားပုံစံလုံးဝပြောင်းသွားတယ်လို့ပဲကျွန်တော်ပြောချင်တယ်ဗျအဲ့ဒါတော့ကျွန်တော်မြင်တာပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ကဒီတိုက်နေနေထိုင်နေစားနေတောင့်နေရတဲ့အချိန်ကျွန်တော်တို့အခက်ခဲဆုံးအချိန်ပဲကျွန်တော်တို့ PDF တွေပေါ့နော်လုံးဝအဲ့လိုမျိုးမနေချင်တာကျွန်တော်တို့တိုက်ပွဲကိုချနေချင်တာ
ဘာလို့ဆိုတော့ဆမ်းမပြချရကြိုက်လေ။ဆမ်းမပြချကြင်တာ။ဘာလို့ဆိုတော့ဗျာအဲ့လိုနေလေတောင်းနေပြနေ close ပို့ဖြစ်လေပဲ။ကျွန်တော်ရိတ်ခါပြတ်သွားရထောင်းဗျာ။သူ့မှာခေါ်ဆွဲကြောက်တထုပ်ကြံနေဆိုအဲ့ခေါ်ဆွဲကြောက်တို့9ယောက်စားဆိုလဲစားတယ်။ရေနှူးပြီးတော့9ယောက်စားဆိုလဲစားတယ်။အဲ့လိုမျိုးစားနိုင်တယ်ဗျာသိရမလား။အဲ့လိုမျိုးတိုက်ပွဲတန်တုံးလုံးတချင်းချင်းချနေတဲ့ဂျားတွေဒီမှာမှအဲ့လိုမျိုးတောင်းတောင်းနေပို့ပြီး close ဖြစ်တယ်။ပြီးတော့မင်းထင်ငါပဲဆွဲမှာငါထင်မင်းမဆွဲမှာဆိုရဲအတိရအဲ့ရှင်မှာတန်ရုံးစင်းနေအမတန်ရုံးစင်းနေပြီးတော့မှာရဲဘော်ရဲဘက်ဦးစားဖတ်ဆိုရဲစကားလုံးရင်အလေးနဲ့ပုံနေအဲ့မှာကြာမသိရပြီးရင်ဒီတော်လန်ရင်အခုညီတို့ပါဝင်လာပြီအစနေကနေခုထိပ်ပေါ့နော်အဲ့မှာကိုလေးစားရတဲ့သူတွေရှိမယ်အခုဆရာတွေရှိမယ်ပေါ့နော်အဲ့ထဲကသူတို့ဒီတော်လန်ရင်ပေါ်ထားတဲ့အဲညီတို့ဟိုပေါ့နော်ဒီတော်လန်ရင်နဲ့ပတ်သက်ပြီးတော့မှားတဲ့မှတ်မရစကားအဲလုံးဝကိုဒီခံယူချက်စိတ်ထဲမှာဆွဲသွားစီတဲ့စကားမျိုးရှိပါရှိပါတယ်အဓိကတော့အဓိကကျွန်တော်ရဲ့ဆရာကတော့လက်ဦးဆရာလည်းဖြစ်တယ်ပေါ့နော်ဆရာဆွဲပေါ့နော်တဏ္ဍာဘွားတွေကနေအခုချိန်ထိကျွန်တော်ရဲ့တယင်မှုလည်းဖြစ်တယ်တယင်မှုလည်းဖြစ်တယ်ဟိုဘယ်လိုပြောမလဲအများကြီးပေါ့နော်သူကျွန်တော်ကိုအများကြီးတွင်တင်ဆုံးမခဲ့တာပေါ့နော်ဒါမဲ့အများကြီးလားဆိုစကားတွေအများကြီးတိတ်ပြောတာမျိုးတော့မဟုတ်ဘူးဗျသူကစကားကိုလိုလိုရှင်းပြောတယ်ကျွန်တော်ကိုဆိုရင်ပေါ့နော်သူလိုအပ်ရင်ပြောတယ်မလိုအပ်ရင်ဘာမှမပြောအဲ့အဲ့လိုမျိုးဆိုရင်ကျွန်တော်တခါကျလူငယ်ဖြစ်တဲ့ခါကျတော့ဟိုဆရာကျွန်တော်မသိသေးရလားရှိသေးရလားလို့ထင်ရတယ်အဲ့လိုမျိုးပေါ့နော်ဒါမဲ့ဗျာတိချတစ်ဖက်ကပြန်စဉ်းစားလိုက်တော့လေကိုယ့်ဘက်ကလိုအပ်ချက်မရှိသေးလို့သူမပြောတာလို့ပဲခံယူလိုက်ပြီးတော့ကျွန်တော်လုံးသိနေလို့ရတာလေကျွန်တော်ဆက်လုံနေရရှိတယ်သူပြောရတဲ့စကားတွေထဲမှာဆိုအများကြီးပေါ့ဗျာသိလားဟိုဘယ်လိုမှတိုက်ပွဲမတိုက်ခင်မှာဆိုရင်ကျွန်တော်ဒါတိုက်ပွဲပထမဆုံးဒီအရှာလမ်းပေါ်ပေါ့နော်အရှာလမ်းပေါ်မှာမသွားခင်တော့ကျွန်တော်မှားတဲ့စကားတခွန်းနဲ့မကြောက်နဲ့မကြောက်နဲ့ပေါ့နော်ဒါဆရာရဲ့စကားတွေပေါ့နော်မကြောက်နဲ့မကြောက်နဲ့လို့နောက်ပြကြရင်တော်လန်ကြီးစစ်တယ်ဆိုရင်ပေါ့နော်မင်းအိတ်ကက်ထဲမှာတော်လန်ကြီးပြီးသွားရင်ပတ်စံတတောင်းအပြင်ပို့မရှိဘူးလို့တော်လန်ကြီးစစ်တယ်ဆိုရဲဆိုတာဟာမျိုးပေါ့နော်အဲ့အဟာမျိုးတွေကအစားရှိတယ်ပေါ့နော်တခြားသောရှင်ညွှန်းစရာစကားတွေကတော့အများကြီးရှိပါတယ်ဒါမဲ့ဟိုပြောမထားရကျွန်တော်တို့အမှတ်မရရရလည်းဖြစ်တယ်ပေါ့နော်ကျွန်တော်ကလည်းခုနကပြောလို့ကျွန်တော်တောင်းယူရတဲ့တခွဲမှာလိုအပ်ချက်တွေရှိလာတယ်ဒါလုံးမဖြစ်နိုင်ဘူးပေါ့နော်ဆရာကနေပြတိုက်ပွဲပြီးတဲ့ပုံမှာကျွန်တော်ကဆရာကကွန်မန့်ပေးလိုက်ရင်ဗျာကျွန်တော်ကရဲဘော်ရဲ့ရဲဘော်နဲ့ဆရာနဲ့စစ်ကြောင်းမှုနဲ့ကြားထဲမှာကျွန်တော်ကအရှင်းပြတန်တမန်ပဲပါတန်တမန်ပဲဒီလိုပုံစံမျိုးပဲတန်တမန်ပုံစံမျိုးဆိုတော့ဒါကတော့ဖြစ်နိုင်လားမဖြစ်နိုင်လားဆိုတော့ကိုကချင်းချင်းစဉ်းစားပြီးတော့မှ modify လုပ်ပေးလိုက်ရတာအများကြီးရှိရပေါ့နော်အဲအဲ့ပုံမှာကိုက complain တက်မိတဲ့အခါမျိုးကြရင်သူကအဲ့လိုမျိုးဆရာဖြစ်တဲ့ဆရာတော်၎င်းစစ်ကြောင်းမှုဆို၎င်းဆိုတော့သူကကျွန်တော်ကိုဆူလဲဆူမယ်ဆူကျင်လဲဆူမယ်អော်ကျင်လဲអော်မယ်ပေါ့နော်အဲ့ခါကျရင်ကျွန်တော်ကနေပြီးတော့အလိုက်တတိပဲဟိုဘယ်လိုပြောငိန်ခံလိုက်ပြီးတော့ပေါ့နော်အဲ့ခါကျရင်ဆရာလည်းခဏနေကြဖုန်းပြန်ဆက်အောင်မင်းလောင်အောင်ဆိုတဲ့ခါကျရင်ကျွန်တော်ကအခါကျရင်ဆရာရဲ့ဌာနေကိုသွားပြန်သွားအောင်ပေါ့နော်ပြန်သွားပြီးသွားရင်ဒါသူပြောတဲ့စကားဆိုရင်ပေါ့နော်မင်းငါဓာတ်လို့ဆိုရင်လှုပ်လိုက်ဒီအပေါ်မှာမင်းကိုငါပြစ်ပြဖို့ကလည်းတောင်းလဲပေးပြီးသွားရင်ငါဒါအတွက်လဲပြင်ဆင်ပြီးသွားမှမင်းကိုဒါပေးတာပေါ့နော်ဒီတောင်းကိုပေးတာအဲ့တော့မင်းလှုပ်ဆရာရှိရင်ဆိုရင်လှုပ်လိုက်အဲ့ပေါ်မှာအောင်မြင်တော့လကောင်းကြာချုံးတော့လကောင်းဒါငါတောင်းအောင်ခမ်းရမှာသူအဲ့လိုမျိုးပြောရဗျာအဲ့တော့မင်းကလည်းမင်းလှုပ်တဲ့အပေါ်မှာအောင်မြင်တော့လကောင်းကြာချုံးတော့လကောင်းမင်းတောင်းအောင်ယူရမယ်မင်းတောင်းအောင်ခမ်းရမယ်အဲ့တော့မင်းဘလို့စိတ်အဖြစ်ဆုံးပုံစံမျိုးနဲ့သွားကျင်လဲပေါ့နော်ဒါမျိုးတွေကဆက်ဆရာမေးရခါအဲ့ပြီးတော့မေးရခါမှာကျွန်တော်ကအဲ့တုန်းကလိုအပ်တာဗာလဲဆိုတော့ဒီကျွန်တော်များသောအားဖြင့်မတုံးတော့တဲ့မိုလိုတော့ပေါ့နော်မိုလိုတော့ကျွန်တော်ဘန်ကားလေးဖြိုးကျင်တဲ့ခါကျတော့မိုလိုတော့လိုတယ်ဆရာဆိုတော့ခါကျတော့ဆရာရအောင်လုပ်ပြီးတယ်လုံးနှစ်ရပေါ့နော်နှစ်ရအတွင်းရအောင်လုပ်ပြီးတယ်အဲ့အဲ့လိုမျိုးခါမျိုးမှာကျွန်တော်ကလည်းအဲ့မှာအောင်မြင်မှုတော့အောင်မြင်မှုရရလိုက်တယ်ပေါ့နော်အဲ့ချိန်မှာသူဆရာကျွန်တော်မပြောင်းငင်မှားတာခုနပြောပေါ့မင်းငါတို့စစ်တိုက်တာလားတဲ့အားနဲ့ကျွန်တော်ကလူငယ်တော့ထိတ်သွားတာပေါ့မင်းငါတို့စစ်တိုက်တာလားမဟုတ်ပါဘူးမဟုတ်ပါဘူးဆရာတဲ့မဟုတ်ပါဘူးဆရာလို့ပြောလိုက်အားနဲ့အေးတဲ့မင်းငါတို့လည်းစစ်တိုက်တာမဟုတ်ဘူးတဲ့မင်းဘလူးတွက်မှစစ်တိုက်တာမဟုတ်ဘူးတဲ့မင်းဘလူးတွက်စစ်တိုက်တယ်လို့မထင်လေတဲ့အားကျွန်တော်ကအဲ့ချိန်မှာအဲ့မေးကွန်းကျွန်တော်တို့အထူးဆန်းကြီးပဲလေကျွန်တော်ဖြည့်ပြတဲ့စကားမရှိဘူး။အချမ်းပဲငြိမ်နေရတော့တာပဲ။အဲ့ချိန်မှာအေးတယ်မင်းတေချာမှတ်ထားတယ်။မင်းမေ့နေပြီတဲ့သစ္စာဒိဋ္ဌိလေးချက်ကိုတဲ့။မင်းပြန်ဆိုပြရတယ်။အာကျွန်တော်ကလည်းခုနပြောသူရှိရအောင်ကျွန်တော်ကြောင်းသားတယောက်လို့ပဲကျွန်တော်ပြန်ဆိုပြရတယ်။ပြန်ဆိုပြပြီးတော့အေးတယ်မင်းအမှားတယ်သိပြီလားတဲ့။မင်းပြည်သူပဲခြေခံပါတဲ့။အဲ့တော့မင်းပြည်သူအတွက်ပဲစဉ်းစားရတယ်။မင်းငါအတွက်မစဉ်းစားနဲ့တဲ့။အဲ့လိုမျိုးခါမျိုးမှာကျွန်တော်ကထိတ်သွားတော့ပေါ့နော်။အော်လို့ကိုယ်ဆရာလည်းဖြစ်တယ်ကိုကတော့ချစ်တယ်လေ။ဆရာအတွက်ဘာညာဆိုတာလည်းစဉ်းစားမယ်။ဆရာလည်းတပည့်အတွက်ဆိုပြီးစဉ်းစားမှာပဲ။ဒါမဲ့ခံယူချက်မှာကြတော့ခံစားချက်ပါလို့မရအောင်တပည့်မို့လို့မခိုင်းกว่าခက်ခဲမယ်กว่าမင်းတိမ်နိုင်တယ်กว่าငါမင်းမခိုင်းกว่าမျိုးဆိုတာမျိုးမရှိဘူးဗောနော်အဲ့လိုမျိုးဟာမျိုးမှာသူကကျွန်တော်ယုံကြည်ချက်အပြည့်ဝရှိတယ်ကျွန်တော်လည်းတောင်းအပြည့်ဝပေးတယ်ဗောနော်ကျွန်တော်လည်းအဲ့လိုမျိုးရဲဘော်တွေကိုဆရာဟာဘယ်နီးညာယူပြီးတော့ကျွန်တော်တောင်းအပြည့်ဝလည်းပေးတယ်တောင်းအပြည့်ဝလည်းယူတယ်ကျွန်တော်ရဲဘော်တွေကိုထိန်းကြောင်းနေနေရမှာလဲအဲ့လိုလည်းရှိပါတယ်အေးလုံးဝဘသူတော်မှာစတိုင်နေမှာမဟုတ်ဘူးဟုတ်ပြည်သူတွေစတိုင်နေတာဟုတ်ဗောနော်အဲ့လုံးဝဒါလည်းမှတ်သားစရာကောင်းတယ်ပြတော့တကယ်ကိုအဲ့လိုခံယူနိုင်တဲ့အတွက်လေတကယ်ကျေးဇူးတင်တယ်လေးစားတယ်ဘောနော်